မလိုက်ပြောလေအဲ့ညတော့တကယ်သွားပြီလို့ကိုထင်လိုက်တာသွားပြီလို့ငါကသွားပြီဆိုပြီးတော့ဒါပေမဲ့ဟိုဘယ်လိုပြောလဲတော်တော်များများလဲထရိုးကြရလဲမြင်ပါရဲ့เนาะဒါဟိုဒီပွဲမှာလဲအမားမလုံးမရောထပ်ပြီးချင်းမချောအောင်ပေါ့เนาะအဲ့ဟာကိုပဲဆူတောင်းနေပါတယ်ဒေါသထွက်တတ်တာပါညတော့ညီမမှာပုံမှန်ရှိပါတယ်ဒါပေမဲ့ခုပေါ်မှာလဲအဲတဖက်သူတောက်မှတ်တိဖြစ်စေမတောက်မှတ်တိဖြစ်စေကိုစိတ်ကိုပဲပြန်ဖြေလိုက်ပါတယ်အသက်ရလာလို့လဲပါမောပေါ့เนาะအခုအသက်ကလဲ30ပြီးသွားပြီဆိုတော့လေဒီနေ့ပွဲက Classic မြန်မာ Organization ကနေပြီးတော့ဒါညီမတို့ဒီ Transgender တွေအတွက်ဒါတည်တံ့ကျင်းပပေးတဲ့ Miss ပွဲပေါ့เนาะအဲ့ပွဲမှာဒီလိုကဒိုင်းအနေနဲ့ဖိတ်ခေါ်ရတော့လာတဖြစ်ပြရပါရှာအတိတ်ကဘလို့ဆုံးဖြစ်တာမဆုံးဖြစ်တာတဲ့ပေါ့เนาะညီမကကြတော့လဲဒါညီမဒီညီမတည်ဒါဒီအလုံးမသိတဲ့အတိုင်းပဲပေါ့เนาะဒီဘယ်လိုလုပ်နိုင်Transgender Miss တယောက်နေနဲ့ဒီလောကတွေရောက်လာပြီးတော့ဒီမှာဆက်လက်ရည်တည်နေတာဖြစ်တော့တဲ့ကြောင့်ပေါ့ညီမအမတ်ပေးတယ်မပေးရဆိုတော့ဒီပွဲကိုပါဝင်ကူညီပေးဖြစ်တာကဒီကလေးတွေကိုဒီကပ်ကာလာအတွင်းမှာညီမကြုံတွေ့ခဲ့ရတဲ့အခက်ခဲတွေညီမရရှိခဲ့တဲ့သင်ခန်းစာတွေညီမရရှိခဲ့တဲ့အကြောင်းအရာတွေပြီးတော့ဒီပြိုင်ပွဲနဲ့ပတ်သက်တာပါမဟုတ်ဘူးသူတို့ရဲ့ဘဝနဲ့ထိုင်မှုဘဝတခြားမှာပေါ့နော်သူတို့ဘလို့နေထိုင်သွားမလဲဒါညီမဆိုလဲနေထိုင်တဲ့တချို့ခြားခါတွေမှာအမားတွေလောက်ဖြစ်ခဲ့ရပေါ့နော်ဒီအိမ်အမားတွေကိုဘလို့ပြင်ပြင်ဆင်ရမလဲသူတို့ရဲ့ယက်တီမှုခံအောင်ချက်တွေနဲ့ပတ်သက်ပြီးအထက်ကသူတို့တွေကိုလည်းနေတယ်သူတို့သိချင်တာလေးရှိရင်လည်းဖြစ်ဖြစ်ဒီကပ်ကာလာအတွင်းမှာပေါ့တိကျလို့ပြောမလဲတိတိချာချာလေးသူတို့မိသမီးအောင်နားထောင်ပြီးတော့သူတို့နဲ့ပတ်သက်ပြီးကိုယ့်ရဲ့ဒီ life ကို sharing လုပ်ပြီးဖြစ်တာပါအထက်ကအဲ့ဒါကြောင့်မို့လဲလာဖြစ်တာပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ကိုယ်တိုင်လေးကဒါကဲမဲဝင်နေတာဆို09မြုံကိုကိုဆာမကြည့်ရဘူးဒီရမိတာမရှိဘူးကျန်ကောညီမမစ်ယူနီဗာစ်မှာချေချောခဲ့တာတော့အမှတ်တရပဲပေါ့နော်အာတခြားဒီပြိုင်ပွဲဆိုလဲဒီအာဒီ international ပွဲတွေဆိုလဲဒါအရင်ညီမရောင်းဆိုရင်အာအရင်မခစ်မစားခစ်ဦးပေါ့နော်ခစ်ဦးဆိုအရင်ခက်ခဲခဲဒါပေမဲ့ဒီအချိန်မှာတော့မီဒီယာလည်းပို့ပြီးတော့ပွင့်လင်းလာပြီးပရိသတ်တွေရဲ့ supporting ပေးမှုကလည်းအရင်များလာပြီးဆိုတော့တော့ပြောင်းပြန်မယ်တွေကတော်တော်ကိုအာဒီအားရှိမယ်လို့ညီမထင်ပါရှင်တီချောင်းခဲ့တယ်ရောအချိန်လုံးကဆိုလို့ရှိရင်ရောဘယ်လိုမျိုးလေးခုတ်ပြီးပြန်ယူခဲ့ရလဲမလိုက်ပြောလေအဲ့ညကတော့တကယ်သွားပြီလို့ကိုထင်လိုက်တာသွားပြီလို့ငါကသွားပြီဆိုပြီးတော့ဒါပေမဲ့ဟိုဘယ်လိုပြောလဲတော်တော်များများလဲထိုးကြရလဲမြင်ပါရဲ့เนาะဒါဟိုဒီပွဲမှာလဲခဏနေကြဒီမှာ opening ကမှာဆိုတော့ကြတော့ဒီ opening မှာအမားမလုံးမရောထပ်ပြီးချင်းမချောအောင်ပေါ့เนาะအဲ့ဟာကိုပဲဆူတောင်းနေပါတယ်ဟုတ်ဒီမှာကောက်အောင်ပါလားဟုတ်ကဲ့ရှင်ဟုတ်အတိတ်ကဒီပွဲရဲ့ထုံးစံကပေါ့နော် former queen ကအဲ့လိုမျိုးဒီပြင်မြကပြပြဒီညီမတို့ရှေ့က former queen ဒီနေ့ဆိုဟိုဘယ်လိုပြောမလဲအာမရှိဘူးပေါ့နော်အဲ့တော့ထိတ်ဆုံးသွားပြန်ခဲ့တဲ့ညီမကအဲ့လိုမျိုးဒီ web မှာ former queen နဲ့လာကဖြစ်ခဲ့တာပါရှင့်ညီမတို့ဆိုလဲဒါဒီဟိုဘယ်လိုအသက်ရှင်နေလိုင်းနေတော့လူကလေမမတဲ့အရာဆိုတော့မရှိဘူးပေါ့နော်လူတွေကဒီအမားတွေလုံးမိကြမယ်ဒီအမားတွေပဲပြန်လဲပြင်ဆင်ပြီးတော့နေသွားတာဆိုတော့ကြတော့ဒီအမားတွေမှာပဲကိုယ့်ရဲ့ဒီရည်တည်ချက်တွေအာခန်းစားချက်တွေဟိုဒီအမားမှာပဲနစ်မြုပ်နေမယ်ဆိုရင်ညီမကတော့ထပ်ပြီးတော့ဟိုရှေ့ဆက်မတိုးနိုင်တော့လို့ညီမထင်တယ်အဲ့ဒါဆိုဒီကေကိုကိုအမားလောက်ခဲ့တာမှဒီအမားအတွက်တေချာတောင်းမှန်းနေတောင်းမှပဲတေချာပြန်ပြင်ဆင်တယ်ဒီနောက်ခါဒါမျိုးမဖြစ်ရအောင်ဆိုပြီးတေချာကိုကိုတေချာပြန်ပြင်ဆင်ပြီးတော့မှဟိုဒီအမားတွေကနေဘလို့ကိုပြန်ပြင်ဆင်မလဲကလေးတွေကိုလည်းအမဲအဲ့ဒါပြောပါတယ်တကယ်လို့ဟိုဘလို့ပြမယ်အသက်ရှင်နေထိုင်လာရင်းနဲ့ဒီရှေ့လျှောက်သူတို့ဘာရှေ့ဆက်မဲ့ပေါ်တွေရှိရလေအဲ့ရှေ့ဆက်မဲ့ပေါ်တွေမှာအမားတွေလုံးပြီးကောင်းလုံးပြီးလေဒါမှမချောက်ပါနဲ့ဒီအမားတို့ပြန်ပြင်ဆင်ပြီးဒီအမားတွေကပဲတင်ငန်းစာယူဘဝကိုရှေ့ဆက်ကြရမှာပေါ့ဟုတ်ငါတော့တော့ပုံမှန်ဆိုရင်ဒေါသထွက်တတ်တာပါညတော့ညီမကပုံမှန်ရှိပါတယ်ဒါပေမဲ့ဟိုညီမရဲ့ပုံစံကဒေါသထွက်တတ်တယ်ဒေါသထွက်လိုက်တယ်ထွက်ပြီးသွားရင်ပြီးသွားရင်ဒီကြောင်းနဲ့ပတ်သက်ပြီးအဲ့လောက်ကြီးဒီစိတ်ထဲမှာအရင်ခံစားချက်တွေခံုံချက်တွေမထားတတ်တဲ့သူဆိုတော့ကျတော့ဟိုဘယ်လိုပြောမလဲခုပေါ်မှာလဲတဖက်သူတောက်မှတ်တိဖြစ်စေမတောက်မှတ်တိဖြစ်စေကိုစိတ်ကိုပဲပြန်ဖြေလိုက်ပါတယ်ဟုတ်ကဲ့ပါဆိုတော့ဒါအရင်အတက်စားလို့ရှိရင်တော့တဲ့ကိုကျပူပြီးတင်းငိမ့်နေတယ်ပူပြီးတင်းငိမ့်သွားတယ်အဲ့ဒါဘယ်လိုကြောင့်လဲအသက်ရလာလို့လဲပါမောပါတော့အခုအသက်ကလည်း30ပြီးသွားပြီဆိုတော့လေအဲ့ဒါကြောင့်လဲပါမောပါရှင့်ဟုတ်အရင်တော့ကခုကိုပြန်ကြည့်ကြည့်မယ်ဆိုရင်ဘယ်လိုမျိုးလေးမြင်ပြန်ပြေးကြည့်မယ်ဆိုရင်တော့ပေါ့နော်အရန်စ조사အထုတ်တယ်တခါလေကြာရင်လိုချင်တာတွေရှိတယ်လိုချင်တာတွေမရတဲ့အခက်တွေရှိတယ်အဆင်မပြေတဲ့အခက်တွေရှိတယ်ဟိုတွေးပြီးစိတ်မောပြီးတော့လူမောဖြစ်ရတဲ့အခက်တွေရှိတယ်ဒါပေမဲ့ဒီနောက်ပိုင်းမှာတဖြည်းဖြည်းနဲ့ပေါ့နော်ဟိုနားလည်လာတာကဟိုဘယ်လိုပြောဘဝမှာဒီကိုချစ်ရတဲ့မိသားစုတွေရှိမယ်ကိုချစ်ရတဲ့တငယ်ချင်းတွေရှိမယ်အပေါင်းအသင်းတွေရှိမယ်မိတ်ဆွေတွေရှိမယ်အဲ့လိုတွေရှိနေပြီဆိုဒီအရာတွေကဟိုဘယ်လိုပြောမလဲဟိုဘလောက်ပဲအဲ့လိုမျိုးဘယ်လိုပြောမလဲ
အာခက်ခဲတဲ့ဘွားဖြစ်နေပြီဆိုရင်ဒါချစ်တဲ့သူတွေနဲ့ပြန်ပြီးကြော်လာတယ်ညီမဆိုလဲဒါညီမဒီအာအမားဖြစ်ခဲ့လို့တူလားဒီညီမမှာမှားရင်းတဲ့ကိစ္စတွေဖြစ်ခဲ့တော့ဆိုရင်ညီမဘေးကညီမတငယ်ချင်းတွေကညီမကိုရှောင်ခွဲသွားမှမရှိဘူးနေအမားဖြစ်လဲအနည်းအမပြင်ပြင်စင်ငါတို့ဘေးနားမှာရှိနေပြီပဲဆိုရယ်စိတ်နဲ့ဒါတကယ်ချင်းနေအားပေးမှုတွေမိဘမိသားစုတွေရဲ့အားပေးမှုတွေကနေညီမစင်လိုချင်ချက်ခံနိုင်လာတာပေါ့နော်ဟုတ်အဲ့ miss time ရေပြိုင်မှုတော့အစီအစဉ်မရှိဘူးမပြောတတ်သေးပါဘူးအဲ့ဒါလုံးလုံးစင်အထိတော့မရှိသေးပါဘူးဟုတ်ဆိုတော့ဒါခုနောက်ပိုင်းဆို translate ဆိုလဲတာအားလာလာတဲ့အထယ်လေးတော့အများကြီးရှိတော့အခုနိုင်ငံ translate အပေါ်အမြင်လေးပေါ့ညီမတို့ခေတ်သဆိုင်အများကြီးအများကြီးအများကြီးပို့ပြီးအဆင်ပြေလာပြီလူတွေကလည်းပို့ပြီးတော့လက်ခံပေးလာပြီဟိုပို့ပြီးတော့လည်းဟိုချစ်ခင်ပေးလာရပေါ့နော်အဲ့အတွက်ကြောင့်မို့ဟိုကလေးတွေရဲ့ဒီဖြတ်သက်လာပေါ့တခြားကညီမတို့မခက်ခဲလို့မဟုတ်ခက်ခဲမှာပဲလို့ဒီ live ကဒါပေမဲ့ညီမတို့တော့မခက်ခဲတော့လို့ထင်ပါရှင့်ဟုတ်ကောင်းပါတယ်ဘာလို့ဆိုတော့ညီမတို့ရဲ့အိမ်မက်ကလည်းဒီတစ်ခါလေးကြရင်ဟိုဘယ်လိုပြောမလဲဒီနေရာတစ်ခုမှာပဲ digital ဟိုလည်းကိုဖြစ်ချင်တဲ့အိမ်မက်တွေအများကြီးရှိတယ်စားရေးကျင်တာလည်းရှိသလိုအာထားပါတော့ဒီ trust တဲ့မှာလည်းတက္ကသိုလ်ကစားချင်တဲ့သူလည်းရှိမှာပဲဂီတာသိချင်တဲ့သူလည်းရှိမှာပဲဒါဒီမှာညီမတို့ရဲ့ဒီဖြစ်တည်မှုတွေဒီမှာပေါ့ညီမတို့လုပ်ချင်တဲ့ဟိုတချို့ချို့အရာတွေကညီမတို့ကတ်သက်ချင်းခံခဲ့ရပါဘာဒီမှာအကတ်သက်ချက်တွေကိုဖြေရော့ပေးတဲ့အတွက်ကြောင့်မို့ညီမတို့အိမ်မက်တွေပို့ပြီးမှတ်လာနိုင်တာပါဟုတ်ကဲ့ဟုတ်ပိတ်သက်တဲ့အားလုံးကိုအာဒီနေ့ကနေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ထပ်ဖို့ပြီးချစ်ခင်ပြီးနှစ်သက်ပေးကြပါလို့ပြောချင်ပါတယ်ကျေးဇူးများတင်ပါတယ်ရှင့်ဟုတ်